အားလုံးပဲမင်္ဂလာပါဒီနေ့ Sunday လေးမှာအနားယူပေးကြပြီလားအနားမယူရသေးဘူးဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကနေတစ်ဆင့်ကိုယ့်ရဲ့ခန္ဓာကိုယ်ရောစိတ်ရောဆိုးရောညီသက် agency မဲ့ breathing technique လေးကိုမျှဝေပေးချင်ပါတယ်ဒီ breathing technique လေးကတော့ 4-8 breathing technique လေးလို့ပြောလို့ရပါတယ်ရှုသွင်းမယ်4 second ရှုထုတ်မယ်8 second အသက်ရှူတဲ့အချိန်မှာရှိလေးရှူသွင်းပြီးရောရှူထုတ်တဲ့အချိန်မှာလည်းရှိလေးရှူထုတ်ခြင်းအပြင်ကျမတို့ရဲ့ခန္ဓာကိုယ်ရောစိတ်ရောပို့ပြီးရောအေးချမ်းတည်ငြိမ်လာမှာဖြစ်ပါတယ်။သက်သာရှိမဲ့နေရာမှာထိုင်လို့ရတယ်ဒါမှမဟုတ်လို့ရှိရင်လဲအိမ်လို့လည်းရတယ်လို့မျိုးတရားထိုင်တယ်လို့မျိုးတမလင်ခွေချိတ်ထိုင်လို့လည်းရပါတယ်။အစင်းသင်းဖြစ်ပြီးဆိုလို့ရှိရင်မျက်လုံးလေးတွေကိုမှိတ်ပြီးရောလက်ကလေးတွေကိုလည်းမူဒရာလေးချိုးပြီးရောပေါင်းနှစ်ဖက်ပေါ်မှာတင်ထားလို့ရတယ်အစင်းသင်းဖြစ်ရင်နှာခေါင်းကနေလေးကိုအေးလေးရှုမယ်ဝင်လာတဲ့လေးကိုလည်းတည်တယ်ပြီးရင်ရှည်လေးရှုထုတ်မယ်နှာခေါင်းကရှုထုတ်လို့ရတယ်လို့စက်ကလည်းရှုထုတ်လို့ရတယ်4 စက္ကန့်ရှုမယ်ပြီးရင်8 စက္ကန့်ရှုထုတ်မယ်နောက်တစ်ချိန်ရှုမယ်ပြန်ရှုထုတ်မယ်ကိုယ့်ရဲ့ခန္ဓာကိုယ်ရောစိတ်ရောပို့ပြီးရောတည်ငြိမ်လာတယ်ကိုဟာတောင်ထိပ်ကိုရောက်နေသလိုခံစားလို့ရတယ်ဒါမှမဟုတ်ရင်ကန်းကြည့်ပြီးမှထိုင်ပြီးတော့ဒီအသက်ရှူနည်းကိုရှူနေရလို့မြင်အောင်ကြည့်လို့ရတယ်ကိုယ့်ရဲ့မျက်နှာကိုလေးတွေကတဖြူဖြူနဲ့တိုက်နေတယ်ရှူထုတ်လိုက်တိုင်းမှာလည်းကိုယ်ကပို့ပြီးတော့ပေါ်ပါလာတယ်ရှူမယ်1 2 3 4ထုတ်မယ်1 2 3 4 5 6 7 8ပြန်ရှုမယ်1 2 3 4ရှုထုတ်မယ်1 2 3 4 5 6 7 8ပြန်ရှုမယ်1 2 3 4ရှုထုတ်မယ်1 2 3 4 5 6 7 8လေးရှုလိုက်တိုင်းမှာကိုယ်ကပို့ပြီးတော့တည်ငြိမ်လာတယ်လေးထုတ်လိုက်တိုင်းမှာကိုယ့်ရဲ့ပူလောင်မှုတွေစိုးရိမ်မှုတွေဝန်တုံးဝန်ပိုးတွေအားလုံးကိုမချလိုက်ပါဒီလိုမျိုး9 မိနစ်လောက်ရှုမယ်ရှုမယ်1 2 3 4ထုတ်မယ်1 2 3 4 5 6 7 8ရှုမယ်1 2 3 4ထုတ်မယ်1 2 3 4 5 6
7 8 Shume 1 2 3 4 Tome 1 2 3 4 5 6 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 7 8 Shume
1 2 3 4ထုံမယ်1 2 3 4 5 6 7 8 9 မိနစ်လောက်ရှိပြီဆိုရင်ကိုယ်ကပို့ပြီးတော့တည်ငြိမ်လာတယ်ကိုယ့်ရဲ့ခန္ဓာကိုယ်ကလည်းပို့ပြီးတော့အနားရလာတယ်ကိုယ်ခန္ဓာကိုယ်မှာရှိတဲ့ nervous system တွေအားလုံးကလည်းငြိမ်ကြလာတယ်ကိုယ်ကပုံမှန်လေးလေးရှုလေးထုတ်လုပ်နေရင်လည်းအဲ့ဒါလေးကိုခံစားကြည့်ပါစင်တဲ့ဖြင့်ဖြည်းဖြည်းချင်းမျက်လုံးလေးပြောင်းဖွင့်လို့ရပါပြီအလုံးကိုကျေးဇူးများတင်ပါတယ်ရှင်